သွားခဲ့ဗျ HYB တယောက်ပဲကြံတော့မယ်ကျွန်တော် GFN အနေနဲ့3ယောက်ကြံတယ်တယောက်ကတော့ဖြတ်ပြီးတော့ knock ခံထားရသေးတယ် Snooker Esport ခုနေထားမှာတော့ကျွန်တော်တို့တယောက်တော့ knock ခံထားရတဲ့အနေထားတစ်ခုမှတော့ရှိတယ်ဗျအဲ့တော့လောဆယ်တော့ HYB ပို့ပြီးတော့အထိနာတယ် CSU လည်းတကောင်ပဲကြံပါတော့တယ်ကျွန်တော် YG လောလောဆယ်အနေထားကြီးရတော့ A7 all fine မယ် VRH all fine ပါပဲကျွန်တော်ရွှေမြန်မာတွေကျွန်တော် Terra အနေနဲ့တယောက်တော့ knock ခံထားရတယ်ဆိုတော့ပြန်ကယ်လို့ရတဲ့အနေထားတစ်ခုမှတော့ရှိတယ်ကျွန်တော် OV ဆက်လက်ပြီးတော့4ယောက်တော့ရှိနေတယ် VKS 4ယောက်ရှိတယ် SNK 4ယောက်ရှိနေပါသေးတယ် Snooker Esport အပေါ်မှာတော့ကျွန်တော် GFN တွေရှိနေတဲ့အနေထားတစ်ခုမှတော့ကျွန်တော်လမ်းပြီးတော့ show နေတော့မယ်မေလို့ GFN အောက်ကနေကျွန်တော်ရွှေမြန်မာကိုလမ်းပြဖို့ကြိုးစားမေလို့စီဘောမှာလာခေါ်နေတာကိုမေကိုနော်စားစားချင်းစတားတက်နေတအားကိုတက်နေတာခင်ဗျားတို့ကျွန်တော်ပြန်ပြီးတော့ back of fire ပေးလို့စူးစမ်းနေတယ်မြောင်အပြင်မှာတော့ရှိတယ်ဗျာ GF တကောင်နဲ့ကျွန်တော်ဂျားညက်နေတဲ့နေထားလားဆက်လက်ပြီးတော့အားလုံးချင်းနေတော့ပြန်တော့ show ထားတော့မယ်ကျွန်တော် Snooker Esport အနေနဲ့လှေကားအောက်လေးပါပဲဒီမှာကျွန်တော် VKS ရောရှိနေခဲ့တယ်ကဲကျွန်တော်မေလုံးလေးကျွန်တော်ရွှေမြန်မာကိုထပ်ပြီးတော့အိမ်ဖို့တော့စူးစမ်းမဲ့နေထားတစ်ခုမှတော့ရှိတယ်ဗျာကဲကျွန်တော် Terra Masai ချီနေနဲ့တော့မြောင်တော့ဖြတ်ပြီးတော့ knock ထားပါသေးတယ်အဲ့တော့ Terra အနေနဲ့ဒီနေ့ performance တွေအများကြီးပြစေချင်တယ်ကျွန်တော်အများကြီးပြကဲအိုးတော်သေးတာပေါ့ငါလုံးမှသာခွေးချောင်းချောင်းနေတာမအေးလုံးမျိုးတိုင်းနောက်မှာအနေတော့များတယ် AK ကြီးနဲ့ဒါပေမဲ့တော်တော်ထွက်မဲ့နေတာကျွန်တော်ကိုထိသွားပြီဆိုတဲ့နေတာမှာတော့ကျွန်တော်တို့ရပါတယ်ကျွန်တော် record တွေပြန်ခေါ်လို့ရသေးရဲ့အဲ့တော့ time အနေနဲ့ချက်ချင်းပဲစောစီ record ခေါ်ထားရဲဆိုရင်လည်းကျွန်တော် Snooker Esport အနေနဲ့2ယောက်တော့ပေးလိုက်ရပြီဗျာ OV နောက်တစ်ယောက်တော့ကျွန်တော်ပေးလိုက်ရ YG အနေနဲ့ကေးကောင်တော့စတင်ပြီးတော့ရရှိထားပါသေးတယ် come onကဲကျွန်တော် ABC တစ်ဖက်မှာကျွန်တော်214နဲ့ညှိနေပြီပေါ့နော်အဲ့နောက်မှာတော့ကျွန်တော် Terra ထပ်ပြီးတော့ကျွန်တော် Snooker Esport ကိုမရမကောက်တော့ကျွန်တော်မထားပါသေးတယ် Grenade ထပ်ပြီးတော့ပစ်မယ်ဆိုတဲ့အနေထားကျွန်တော်တပ်ပါတီဝင် join နေဆိုတဲ့အနေထားအပေါ်ပဲ Grenade လေးလမ်းပြလိုက်မလား Grenade ဆိုမှလည်းကျွန်တော်အပေါ်တိကိုရောက်တော့ကင်နေတဲ့အနေထားတော့ကျွန်တော်တက်ပြဖို့တော့ကြိုးစားနေတိုင်းကိုတက် rush လိုက်မလား come on ကျွန်တော်မြန်မာတွေပါမြန်မာဆိုတာဘာလဲဆိုတော့ကျွန်တော်တဖြည်းနဲ့အားလုံးပြလာခဲ့ပြီဘယ်ကောမှနှိမ်လို့မရတော့ဘူးဆိုတော့အနေထားရဲ့နောက်မှာကျွန်တော်တသိန်းလုံးမှာရလိုက်ပြီဗျာ nice ကောင်းလိုက်တာကျွန်တော် GF တကောင်မဲကြံမယ် sorry ကျွန်တော် GF တကောင်မဲကြံပါမယ်3အောင်လုံးရလိုက်ပြီကဲထပ်ပြီးတော့ grenade ပြစ်တယ်ဆိုတဲ့အနေနဲ့ VKS တယောက်ကတော့ knock ခံထားရတော့မယ်ကျွန်တော်214မေလုံးတောင်းလျှောက်ပဲကျွန်တော်ပြစ်ဖို့တော့စူးစမ်းနေရဆိုမှလည်းပြန်ပြီးတော့ back of fire ပေးလို့တော့ရှာသေးတယ်အဲ့တော့ကျွန်တော် smoke တွေပါတော့ခင်းလာပါသေးတယ်အော်ရောင်ကြီးအပါတော့ခေါ်တော့ဒါပေမဲ့ record တွေပါခေါ်လို့ရတယ်အေးဆေးပဲတသိန်းမှတော့မထွက်သေးဘူးဗျဆက်လက်ပြီးတော့ကျွန်တော် VKS ဒီဘက်မှာတော့ကျွန်တော်ပြန်ပြီးတော့ပြစ်ဖို့စူးစမ်းနေဆိုမှလည်းအငိုင်းမိသွားခဲ့တယ်ဗျမေလုံး214အနေနဲ့ကတော့ကျွန်တော်တစ်ဖက်ကိုပတ်ပြီးလာခဲ့တာကျွန်တော် Snooker Esport အနေနဲ့စတင်ပြီးတော့ record ခေါ်ခဲ့ပါပြီကဲကျွန်တော် ABC ထပ်ပြီးတော့ဝင်မဲ့နေထားတော့ကျွန်တော်214တကောင်ဖြတ်ပြီးတော့ကန်ထားတယ်နောက်မှတော့ကျွန်တော် Terra ကြံနေသေးတယ်ဗျအဲ့တော့ shoulder ပီလေးနဲ့ပဲ short gun ပါညာနဲ့ရသွားပြီ Terra အနေနဲ့အဲ့တနက်တန်ကိုတော့ကြားလိုက်ပြီဗျအဲ့တော့မေလို့214တော့ဝင် rush man နေထားမှာတော့ရှိတယ် Master Ichi နောက်ကနေပြေးတော့လာနေခဲ့ပြီဗျနောက်မှာ Ano07 လောင်ရိတ်ချောက်ပြီးတော့ကျိုးသားအပေါ်ကနေလဲပစ်တာကြီးအစင်မပြေဘူးကျွန်တော် short gun ကြီးနဲ့အဲ့တော့ကျွန်တော် Terra အနေနဲ့ဆက်လက်ပြီးတော့ကျွန်တော် grenade back grenade တွေပါပြီးတော့ဖြတ်တော့ပေးတာတော့မယ်အဲ့တော့ Ano07 တွေ့သွားဆိုတဲ့နေထားတော့မေလို့လေးခွေးပြေးဝက်ပြေးပြီးတော့ကျိုးသားနေခဲ့ပြီကဲတော့ကျွန်တော်မေလို့214အနေနဲ့ကတော့သူ့ဘောတော့ပြန်ကယ်အောင်မယ်ဟိုက်မပါဘူးဒီနေ့ဟိုက်မပါဘူးမေလို့ဟိုက်တယ်မပါဘူးနော်မေလို့ဇုံဝင်ထားတဲ့ကောင်တွေမပါတာဖြစ်တဲ့တော့ easy ပါပဲအဓိကဒီကောင်တွေကောင်းနေတာတော့မဟုတ်ဇုံဝင်ထားတာဗျကျွန်တော် Terra အနေနဲ့ကနိုင်ခဲ့ဒီရောက်တာနောက်တော့ကောင်မတိုက်ရ nice Terra Ano07 တို့မြန်မာဆိုတာဘာလဲဆိုတော့ပြနေဗျဇောစီစီပဲ10k 10k ဒီရောက်ထားပါသေးတယ်ခက်မောမြန်မာကျွန်တော် Terra ပါကျွန်တော် 11k ဒီရသွားပြီဗျကဲအောင်ကျွန်တော် OV Leo အနေနဲ့တော့ဒီဘက်ကျွန်တော် Roy နဲ့ညှိနေခဲ့ပြီကျွန်တော်ရွှေမြန်မာ2သိန်းညှိနေတဲ့အနေထားတစ်ခုမှတော့ရှိတယ်အောက်မှာကျွန်တော် Granite ကင်လိုက်ဆိုမှ Roy လမ်းပြီးတော့ show နေတဲ့အနေထားပဲ Roy တယောက်တည်းပဲဒါပေမဲ့ကျွန်တော် performance တော့ပြနေတော့ပဲဗျထပ်ပြီးတော့ Granite ပြစ်မဲ့အနေထားတစ်ခုမှလှမ်းပြီးတော့ bounce စားတော့မယ်အော်ရောင်ကြီးအပါပါခေါ်ကန်လာရပြီဗျ Granite နှလုံးနဲ့ပဲသို့တော်လည်းကျွန်တော် YG record တွေပြန်ခေါ်လို့ရပါသေးတယ်ကဲဟာရပါတော့စမယာ Roy ရလမ်းပြတာလားဟဲ့ရိုးရိုးလမ်းဖြစ်တာလေကောင်းပြီပေါက်တာလားကလေးပြောနေပြီကဲကိုခက်ခဲပွင့်ခဲ့ရတဲ့ပန်းလေးတွေပါပဲနော်ကဲကိုခက်ခဲနဲ့တကယ်ကိုကျွန်တော် line တွေတီးတဲ့အတိုင်းပဲကျွန်တော် line တွေကတီးတယ်မလားအရင်ကောင်းခဲ့တာမဟုတ်အဲ့လိုနေထားနေကိုတို့ရအောင်လို့တို့အကောင်းဆုံးတွေစော့ခဲ့တယ်အကောင်းဆုံးတွေစူးစမ်းပြခဲ့တယ်အဲ့မှာတောင်းလျှောက်ပဲပြစ်နေရင်းနဲ့ပဲနောက်တစ်ကောင်တော့ကျွန်တော်ရလိုက်ပြန် MSI အနေနဲ့ကတော့ဒါကျွန်တော်ခွေးချင်းကြီးတဲ့ပွဲပဲမေလုံးနဲ့တင်းကြီးတဲ့ပွဲပဲအဲ့တော့မေလုံးတစ်ကောင်ခုံပြီးတော့ပြစ်ဖို့တော့စူးစမ်းနောက်မှာတော့မေလုံးတစ်ကောင်ထပ်ပြီးတော့ granite ကင်ထားရပြန်ဘယ်မေလုံး granite ကပို့ပြီးတော့ဆင်ပြေသွားမလဲဒီမေလုံး granite လေးနဲ့ပဲလှမ်းပြစ်တယ်ဆိုတဲ့အနေထားမှာတစ်ဖက်ကကျွန်တော် MSI မေလုံးလေးအနေနဲ့လည်း granite တော့ပြန်ကင်ထားတယ်လို့ဆိုသူရတော့တော်တော်ကိုင်းသွားခဲ့ပြီအဲ့တော့အိမ်တော့ပြန်ပတ်ဖို့တော့စူးစမ်းနေတယ်သူတွေပါတော့ပြန်ဖြည့်မယ်ကျမ်းမာရေးတော့ queue ဆိုင်မဲ့နေတာခုမှတော့ရှိတယ်ဗျကဲတော့ကျွန်တော်မေလုံး2သိန်းတွေ့ပြီဆိုတဲ့နေတာမှာနောက်မေလုံးကလည်းကားနဲ့ထပ်ဝင်လာတယ်ကားနဲ့ဝင်လာတဲ့မေလုံးကိုပါထပ်ပစ်တယ်ဆိုရင်လည်းဒီဘက်မေလုံးတစ်ကောင်ကတော့ကျွန်တော် short သွားခဲ့ပြီဗျ
တော့ကျွန်တော် EVOS နေနဲ့တော့ကျွန်တော်3ယောက်ကြံနေပါသေးတယ်ကဲ record ပါညာတော့ပြန်ခေါ်လို့ရတယ်ဗျာကျွန်တော် GF ကလည်းလောဆယ်နေထားမှာ1ယောက်ကြံနေသေးတယ် record ထပ်ခေါ်လို့ရပါသေးတယ်ကဲ 1G Royo record တော့ပြန်ခေါ်ပေးထားတယ်ကျန်တဲ့လူတွေအနေနဲ့ကကျွန်တော်ရှင်းတန်နေဆဲပါပဲကဲလောဆယ်တော့မေလို high တွေမပါတပန်းတာတယ်ဘာလဲညာရင်မဟုတ်ကျွန်တော်ဇုံတပန်းတာတယ်မေလို high တွေပါအဲ့မေလိုလေးကဇုံလေးကိုလဲပြီးမှဆွဲတာကဲနောက်ဆုံးမှာတော့ကျွန်တော် YG smile ရောက်လာခဲ့ပြီကောင်လေးကြံနေမေလိုလေးကိုဆုံးမပေးလို့တော့ကျွန်တော် YG တသိန်းလုံးတော့ကျွန်တော်တက်လာခဲ့ပြီ granite ကတော့ကင်ထားအောင်မယ်တစ်ဖက်မှာမာနဲ့ရှိနေတယ်လမ်းပြီးတော့ granite ပြစ်တယ်ဆိုတဲ့နောက်မှာကျွန်တော်ထင်တာတော့ damage တော့ထောက်သွားဘူးပြကျွန်တော် smile ထပ်ပြီးတော့ပဲ granite ကင်ထားအောင်မယ်ဒီမှာမေလိုခွေးချောင်းချောင်းနေတယ်ကိုမေကိုလိုလေးကိုနောက်ကနေထပ်ပြီးတော့ပဲကျွန်တော်တောင်းလျှောက်ပဲကျွန်တော် pressure တွေပေးနေတယ်မယ်မာနဲ့အနေနဲ့ရှားလိုက်ပြီဗျ nice ကဲကျွန်တော် GF လားကျွန်တော် MSI sorry ကျွန်တော် MSI တကောင်ရလိုက်ပါပြီကဲကျွန်တော်စုံရတွေ့ရမေလုံး high တယ်မပိုင်စုံက easy breezy ပဲမေလုံးတွေစုံဝယ်ထားတာကြည့်မှာချစ်ရအောင်နှစ်ခုလုံးခွာကြည့်မှာမပူနဲ့အကုန်ခွာကြည့်မှာကဲအဲ့တော့ OV Leo နေနဲ့တော့ဒီဘက်မှာကျွန်တော်တို့ပြန်ပြီးတော့အိမ်နဲ့ဆိုမလဲ back fire ပြန်ပေးခံနေရတယ်ဗျအဲ့ဒီဘက်မေလုံးကမရမကတော့ဇွတ်ပြစ်နေတယ်မေလုံးကြီးကကုံတော့မယ်ကဲနောက်ကနေကားနဲ့မှထပ်ဝင်ဖို့တော့စူးစမ်းနေတယ် OV နေနဲ့တော့ back fire တွေမရှိတော့တဲ့နောက်မှာတော့ကျွန်တော်တို့ OV Leo ပေးရဖို့တော့ left gun လုံးမှာတော့ရှိတယ်ဗျကဲတစ်ဖက်ကလည်း back fire ပေးလို့လာနေပြီ OV Rush ကျွန်တော်ရွှေမြန်မာတွေပါတစ်ဖက်မှာတော့ VIX နဲ့ Struga Esport နဲ့တော့ညနေခဲ့ပြီကဲဓာတ်ဖို့တောင်းကြတော့ထောက်ထားတော့မယ်နောက်တစ်ကောင်ပဲပြစ်မှာလားကဲကန်ဒီမှာပြစ်မယ်ဆိုတဲ့နေတော့မှာကွက်တီကြီးပဲလမ်းပြစ်နေရင်းနဲ့ပဲ nice တကယ်ကိုစိတ်ရှိလက်ရှိနဲ့စောင်းခဲ့တာနောက်တစ်ကောင်မှတိုက်ရထားသေးတယ်တသိန်းလုံးတော့ကျွန်တော် white ကောင်ဖြစ်သွားခဲ့ပြီဗျကောင်းလိုက်တဲ့ကျွန်တော်ရွှေမြန်မာတွေပါဒီမှာထိုင်းမေလိုလေးနဲ့ Seven Sky မေလိုတွေတွေ့နေပြီအဲ့တော့ဘယ်မေလိုပဲတေးပြဿနာတော့မရှိဘူးပေါ့နော်အဲ့တော့တောင်းချပဲပြစ်ခံနေရတယ်ဆိုမှလည်းအိမ်ထဲဝင်ပြီးတော့တကားတွေပါဖြတ်တော့ပိတ်ထားပါသေးတယ်ဟဲ့ OV ပါ strong နေပြီအောင်ငါတို့မြန်မာတွေကမရတော့ဘူးဆောင်းရသွေးဆူနေပြီ come onကျွန်တော်တော် OV ဒီနေ့အဲ့လိုမြင်ရတာဆောင်းရစိတ်ချမ်းသာတယ်ဒီဘက်မှာကျွန်တော် OV နေနဲ့တော့နည်းနည်းတော့ထိနာရဲဆိုပဲတစ်ဖက်မှာကျွန်တော်214မေလိုတော့ရပြီကိုမင်ကိုလို့ပြတ်တော့ flight ဆန်းမှာကွာ nice ကဲကျွန်တော်214မေလိုနေတဲ့ကောင်မဲကြတစ်ဖက် GF ကနေတပ်ပါတီဝင် join ဖို့တော့ကြိုးစားနေ OVK လေးဂျူနီယာပြန်လည်ပြီးတော့ရှင်းတန်လာပြီ OV နေနဲ့တယောက်တော့နောက်ခံထားရတယ်ဆိုပြီးလဲ3ယောက်တော့ကျန်နေပါသေးတယ်ကဲမေလို214လောတော့ကျွန်တော်ခွေးချောင်းတော့ချောင်းနေတော့မယ်ခွေးချောင်းချောင်းနေတော့မယ်ကဲတော့ကျွန်တော် VK ရဲ့တင်းလုံးတော့ကျွန်တော် white out တော့ဖြစ်သွားပြီပေါ့နော်ရွှေမြန်မာတွေအနေနဲ့ဒါမှမဟုတ် channel အသေးတွေချန်နေပါသေးတယ်ဆက်လက်ပြီးတော့ OVK တော့ခံထားရတယ် GF တွေတိုးလာမယ်ဆိုတဲ့အနေထားတစ်ခုမှတော့ရှိတယ်တစ်ဖက်ကကျွန်တော် VIA ထပ်ပြီးတော့ကားနဲ့ပတ်လာမယ်အနေထားမှာကျွန်တော်မြန်မာနှစ်သိန်းတစ်ဖက်မှာကျွန်တော် GF မေလို့တစ်သိန်းတော့ရှိနေသေးတယ်အဲ့တော့ကျွန်တော် OVK လေးဂျူနီယာအနေနဲ့ကျွန်တော်စင်းတော့မပြေဘူးနောက်ကနေ VIA တွေပြစ်ချက်တွေဂျားထဲမှာကျွန်တော်ဂျားတော့ညံ့နေခဲ့ပြီကျွန်တော်ရွှေမြန်မာ OV ပါဒီမှာကျွန်တော် MSI အနေနဲ့ကျွန်တော်အဆင်ပြေလားMSI နေဖြတ်ပြီးတော့ကန်တာ NGGC ဝင်ပြီးတော့အိမ်ကိုကြိုးစားတောင်းချောက်ကြောင့်အိမ်ထဲနေဝင်ပြီး rushman အနေထားမှာတော့ရှိရဒီမှာတော့တောင်းချောက် position ကတော့ show နေတော့မယ် sport တွေပါပြန်ပြီးတော့ခင်းလာတယ်မေလုံးနဲ့တင်းထိတ်တိုက်ရင်ဆိုင်နေတဲ့အနေထားပဲဗျအော် spree ကိုကြိုးစားရဆိုမှပြန်ပြီးတော့ဝစ်သွားတယ်ဗျကဲအဲ့တော့ကျွန်တော်တို့ OV rush အနေနဲ့တော့ကျွန်တော်မခံလိုက်ရပြီ grenade နဲ့ပဲ OV အနေနဲ့တော့ကျွန်တော်2ယောက်ကြံနေသေးတယ်ဒီမှာ MSI ရှော့ကန်နဲ့ဝင်ပြီးတော့ spree ကိုကြိုးစားရဆိုမှလည်းကျွန်တော်အဆင်ပြေမလားအော်ခုံလာတဲ့နေတိုင်းမှာကျွန်တော်အဆင်တော့ပြေသွားတယ်ဗျဒါပေမဲ့လည်းကျွန်တော် sport ထဲကိုပဲဝင်ပြီးတော့စတိုးလာတယ်ဆိုတဲ့အနေနဲ့မှာ NGGC တွေအနေနဲ့ MSI တကောင်မှာထပ်ပြီးတော့ရထားပါသေးတယ် MSI တကောင်ပဲကြံနေဗျဒီတကောင်ပဲကြံတော့မယ်ဆိုတဲ့အနေထားမှာကျွန်တော်အပေါ်တော့တက်သွားခဲ့ပြီကဲ NGGC လောက်ပါမင်းတို့ကောင်တွေဘဲကောင်တိတ်စောက်ကြည့်မဆိုင်ဘူးအဲ့ဒါမင်းတို့စောက်ကြောင်းတကောင်တော့တေးလိုက်ပြီးတော့မှလီးပဲ for sure ကြီးတော့လုံးမလာနဲ့ကဲအောင်မှာတော့ကျွန်တော် NGGC ပါထပ်ပြီးတော့ကျွန်တော်မေးကန်လိုက်ရပြီ Seven Sky တွေမှာထပ် join ဖို့တော့စူးစမ်းနေတော့မယ်နောက်ဆုံးမှာတော့ MSI တသိန်းလုံးတော့ကျွန်တော် white out ဖြစ်သွားခဲ့ပြီဗျကျွန်တော်ရွှေမြန်မာတွေကြံနေတော့မယ် YG ကြံနေတော့မယ် VIA ကြံနေတော့မယ် Terra ကြံနေတော့မယ် OV ကြံနေပါသေးတယ် Struga Esport ပါကြံနေသေးတယ်ဗျကျွန်တော်မြန်မာအသင်းတွေကတော့တကယ်ကိုနောက်ဆုံးအချိန်ရှိနေတော့မယ် OV ကြော VIA နဲ့တော့ညှိနေတဲ့အနေထားတစ်ခုမှတော့ရှိတယ်အဲ့တော့ VIA တယောက်ပဲကြံမယ်ဗျကဲဒါကြောင့်ဒါ fair ဖြစ်တဲ့ဆုံးဟိုဘက်မှာလည်းပါတဲ့တော့ပါတယ်ဒါ fair ဖြစ်တယ်အလင်ကောင်ကြီးကိုကျင်းသွားတာမဟုတ်တောင်ဆုံးကိုကျင်းတာကန်ကောင်လို့ပါတာဟိုမေလို့ရအဲ့လိုမဟုတ်ဇုံကြီးကိုလေဘင်းဆွဲပြီးတော့စော့နေတာငါလုံးမ height ဒီမပါလဲဆဲတယ်ကွာစောင့်နေကလို့ဆဲတာပါဆဲတယ်ကွာကဲကျွန်တော် Seven Sky စားနေပြီးတော့လှုပ်ရှားပြီးတော့နေသားမှာတောင်းချောက်ပြီးတော့ sport တဲကိုတော့ spray နေခဲ့ပြီ YG 6 club Seven Sky တကောင်မှာကြားလိုက်ပြီးတော့ YG နဲ့ position တော့တော်တော်ကောင်းနေခဲ့ပြီမေလို့တကောင် Seven Sky တကောင်တော့ကျွန်တော်ဖြတ်ပြီးတော့ကန့်နေတဲ့နေထားပဲဗျကဲတော့ row ကြီးနောက်ကနေပြီးတော့ long way ကနေပြီးတော့ကျွန်တော် spray ပေးနေတော့မယ် time တကောင်မှာတောင်းချောက် spray နဲ့အပါကောင်ကိုကျိုးသားမှာလားကဲကျွန်တော် 6 club အနေနဲ့ reload တွေပါပြီးတော့ပြန်ပြီးတော့လုံနေခဲ့ရပြီ YG 10k 4k တွေရောက်တဲ့အတိုင်းတကောင်ကတော့ကျွန်တော် OVK လေးဂျူနီယာတော့ဖြတ်ပြီးတော့ကျွန်တော် note ထားနေဆိုမှလည်းဒီမှာ smile အနေနဲ့ပြန်ပြီးတော့ရထားပါသေးတယ် Seven Sky တကောင်ပဲကျွန်တော် force code လေးနဲ့တောင်းလျှောက်ပဲကျွန်တော်စုံကတော့ကတ်လာပြီမေလို့လေချောင်းကြီးမဲ့ကောင်တော့လမ်းပြီးတော့ချိန်ထားပြီးသား
ချိန်နာပြီးတော့ပြေးလာမင်းစားကိုကြိုက်တယ်ကျွန်တော်ချက်ချင်းပဲဖြတ်ပြီးတော့ကန်ထားတော့မယ်အဲ့တော့မရတော့ဒီတော့ကျွန်တော်တော်ဒုက္ခရောက်နေတဲ့နေသားတစ်ခုပဲဇုံကြီးကိုမနေတိုးပြီးတော့ဝင်လာနေခဲ့ရပြီစေးကလောက်တောင်းချောက်ပဲထောက်ထားတော့မယ် OV နေနဲ့တိုင်းကထက်ရထားသေးတယ်ဗျတထုံပြောင်းရွှေ့လာတယ်ဆိုရင်လည်းဒီကောင်သေတော့မှာပါသေမဲပွင့်နေတဲ့ကောင်ပါကျွန်တော်ထိုင်းရတကောင်ထောင်းတော့ OV လီယိုတော့တွေ့သွားပြီတောင်းချောက်ပဲပြစ်ဖို့ကြိုးစားနေဆိုရင်လည်းတစ်ပေလေးနဲ့အနှဲငယ်တော့ကွယ်နေခဲ့တယ်ဗျကျွန်တော်ထမ်းမင်းကတော့ထိတယ်ကျွန်တော်ကြီးမလောက်တော့တဲ့ပြဿနာလေးကိုတော့ရင်ဆိုင်နေရပြီကဲကျွန်တော်ကြီးရတော့ဖြည်းဖြည်းနဲ့တော့ကျွန်တော်တိတ်ပြီးတော့မလောက်တော့တဲ့ပြဿနာကိုတော့ရင်ဆိုင်နေရပြီစိတ်ကလောက်အဲ့လိုလေးလည်းပြပါအောင်ငါတို့အသိကိုကောပတ်လေကလူတွေအားလုံးထောင်းဖို့တော့ကြိုးစားနေတော့မယ်စိတ်ကလောက်ကျွန်တော်တနက်ဒီပါတော့လဲလိုက်ပြီဗျထွန်းမှကျွန်တော်ရှော့ကန်တော့ကင်ထားတော့မယ်ကဲ YG တင်းကစကေးကြီးရယူထားပါသေးတယ်စားတယ်မျိုးပဲ YG Smile Scout ဖို့တော့ထွက်သွားခဲ့ပြီ OV Rush တောက်ချောင်းတော့ကျွန်တော် Pro နေတော့မယ်ကျွန်တော်မြန်မာအသင်းနဲ့ကျွန်တော် YG Channel ထဲတော့ Channel OV Channel SMK Channel ကျွန်တော် Snooker Esport Channel အဲ့တော့ကျွန်တော် YG အနေနဲ့ကျွန်တော်4ယောက် channel ပါသေးတယ်ကျွန်တော်ထဲတော့2ယောက် channel OV 2ယောက် channel Snooker Esport 4ယောက် channel ကဲဒီဝက် YG ပွဲဖြစ်ဖို့လားဒါမှမဟုတ်ကျွန်တော်ရွှေမြန်မာတင်းရပဲချစ်ကန်ကိုစားသွားမလားတော့တယ်တော့အားလုံးတော့ဖြန့်ချက်နေခဲ့ပြီ YG စုံထဲတော့ထပ်ပြီးတော့တိုးမယ်လူကတော့ခွဲထားခဲ့ပြီကဲကျွန်တော်စေးကလောင်းအနေနဲ့ OV Rush ကိုပါထပ်ပြီးတော့ရလိုက်တယ် YG နဲ့သွေးဆူနေခဲ့ပြီလားဟာဟျောင်းကြီး OV နေနဲ့ကလည်းတန်နေတားကြီးတော့တန်နေတယ်ဘာလို့လဲဆိုတော့မင်းတို့တင်းကိ14ကိရတာအဲ့တော့ Smile နဲ့ OV တသိန်းလုံးတော့ white out လောက်နိုင်ခဲ့ပြီဗျ Come on YG လေးအောင်လို့ချန်နေပါသေးတယ်ကျွန်တော်3သိန်းရွှေမြန်မာကျွန်တော်ချန်နေ4သိန်းမှာ3သိန်းကရွှေမြန်မာပါကဲကျွန်တော်မြန်မာတွေသွေးဆူနေတဲ့အချိန်ကတော့ရောက်လာပြီဗျ e-sport လောကမှာမြန်မာတို့ကဘာလဲဆိုတော့ပြမယ့်အချိန်ကတော့ရောက်နေပြီပြတဲ့လောက်လည်းပြခဲ့ပြီးပြီကဲထပ်ပြီးတော့ပဲ achievement တွေတော့ထိုက်ယူပြပါဦးမယ်YG Roy တစ်ခါက Cosby ကိုတော့ထောက်နေခဲ့တယ်ဒါပေမဲ့ကျွန်တော်ဇုံရှင်ခုံရတော့မယ်ဗျဇုံကဘယ်ဘက်ကိုချင်းမလို့2စက္ကန့်1စက္ကန့်ဟောရဇုံတော့ကျွန်တော်ပြန်တိုးမှတော့ရမယ်နဲ့တူတယ်ကဲကျွန်တော်214မေလိုးလေးနေနေတော့ဖြတ်ပြီးတော့ကန့်နေတယ်ဒီလိုကောင်မျိုးကျွန်တော်ဘောင်သွင်းစရာတော့မလိုဘူးဘောင်သွင်းစရာမလိုဘူးမေလိုးတွေပုံခွဲခဲ့တာမှတ်မိသေးတယ်နော်မေလိုးတွေ GC ကိုပုံခွဲခဲ့တာအမဟုတ် GC ကိုပုံခွဲတာမဟုတ်ဒီကောင်နေဟိုပုံခွဲတာ YG ကိုပုံခွဲခဲ့တာဟုတ်တယ်နော်ရိုကြီးကို2ယောက်တယောက်ပြစ်ပြီးပုံခွဲခဲ့တာငါတစ်သက်လုံးမှတ်ထားတာအေးလော214ခုမှဘာကြောက်ပါပြီတော့ထေရာအနေနဲ့ကလည်း14ကောင် nice ကွာကျွန်တော်မြန်မာအသင်းတွေကကေးတွေအများကြီးရထားတယ်ကဲတော့ YG နဲ့စုံနေပါပဲကဲ YG လို့အသင်းမျိုးတကယ်ကို4ယောက်လုံး performance ထွက်တဲ့အသင်းမျိုး World Champion ရထားတဲ့အသင်းမျိုးကစုံမှာကျွန်တော်တို့အဆင်ပြေနေတယ်ဆိုတော့YG နေနဲ့အများကြီးတော့ကျွန်တော်တို့မျှော်လင့်လို့ရနေသေးတယ်ဗျ။ထွန်းမှာကျွန်တော် Snooker Esport အကုန်လုံးဝင်လာလို့ကျွန်တော်214မေလိုလေးကိုတောင်းကြတော့ပြစ်နေတယ်ဆိုရင်မေလိုကားနဲ့တော့ပြန်ပြီးတော့ကျွန်တော်တို့အောက်ထီတော့ဆင်းသွားခဲ့ပြီဗျ။ဒါပေမဲ့တစ်ဖက်မှာမာနက်တော့ရှိတယ် YG Smile ရှိတယ်မေလိုလေးကိုတော့ရခဲ့ပါပြီ။ YG မာနက်214တကောင်ကိုပါကျွန်တော်အပြက်ရှင်းလိုက်နေပဲမြန်မာ3သိန်းပဲကျန်နေမြန်မာ3သိန်းပဲကျန်နေ nice ကျွန်တော်ရွှေမြန်မာ3သိန်းကျန်ပါတယ်။ဆော်ရဲကိုပျော်စရာကောင်းတဲ့ခိုင်းတန်ကြီးဘယ်သူစသားစားတာပြဿနာမရှိဘူးနော်ကျွန်တော်မြန်မာ3သိန်းမှာခံပါအောင်ကဲ YG နေနဲ့ဆိုတော့ control လောက်ထားခဲ့ပါပြီ။ဇုံနာမှာပဲအားလုံးတော့နေခဲ့တဲ့နေသားတစ်ခုမှတော့ရှိတယ်။ Cosby နေနဲ့ Snooker Esport နဲ့လှပ်ပြီးတော့ညှိတယ်ဗျာတော့ Cosby နေနဲ့ Snooker Esport တယောက်ကိုတော့ကျွန်တော်ရလိုက်ပါပြီ။ကျွန်တော်ရွှေမြန်မာအချင်းချင်းပါပဲထပ်ပြီးတော့ Granite ပါညာဝင်ပါပြီ။ YG Smile Line ပြီးတော့ N07 ကိုထောက်ဖို့တော့ကြိုးစားနေတော့မယ် Granite လှမ်းပြမှာလားတောင်းချောက်ပဲကိုင်းထားတော့မယ်။အဲ့တော့ Water Granite ဖြစ်သွားခဲ့မလားလောလောဆယ်သွေးရောက်တဝက်လောက်တော့ရောက်သွား Smoke တွေပါပြန်ခင်းပြီးတော့ပဲအပေါ်တော့ပြေးတက်ရမှာဗျာ YG နေနဲ့တော့ဇုံကလည်း20 second နေတော့ကျွန်တော်ဇုံရှင်ခုံရပါပြီကဲအနောက်မှာကျွန်တော် N07 grenade နဲ့တော့သွားနောက်တဲ့ grenade တွေပါထပ်ထည့်ထားရဲဆိုရင်လည်းကျွန်တော်တို့အပေါ်ကမခေါ်နိုင်သေးဘူးဗျအဲ့တော့တစ်ဖက်မှာကျွန်တော် Snooker Esport တွေ့နေ smoke ထဲကနေပဲအားလုံး spray နေဆိုနောက်မှာမာနဲ့အနေနဲ့ smoke ထဲကနေပဲ spray ထားပါသေးတယ်နောက်မှာ Gold Speed ချဲနေတော့မှကျွန်တော်ရွှေမြန်မာလေးသွေးဆူနေခဲ့ပါပြီတက်ပြီးဝိုင်းနေနဲ့တန်းကေးမှာရယူထားပါသေးတယ်ဒီမှာကျွန်တော် Gold Speed ကို grenade နဲ့မှာတက်ပြီးတော့စေကလောက်ဟိုကစေကလောက်ကောင်းလိုက်တာညီလေးကမျက်တောင်ထူတောင်ကျွတ်တယ်ဆိုတဲ့အနေအထားတစ်ခုမှမာနဲ့အနေနဲ့ပြန်လဲပြီးတော့ကျွန်တော်ဖြတ်နောက်ခံထားရသေးတယ်ဗျကျွန်တော်ဒီဘက်မှာ Snooker Esport တွေလာနေတယ်ဆိုရင်လည်းတစ်ဖက်မှာလည်းကျွန်တော် YG ဖြစ်နေခဲ့တယ်ဗျ experience ရဘာရဟောတော်တော်ကိုကျွန်တော်တာနေတဲ့ YG ဒီမှာကျွန်တော်ရွှေမြန်မာဆိုရင်လည်းကျွန်တော် experience ရတော့ YG နေနဲ့ World Champion မှာယူထားဖြစ်တဲ့အတွက်ဒီတက်ပိုကောင်းတဲ့ကျွန်တော် strategy ကိုတော့မြင်အောင်ပဲဗျ Snooker Esport အနေနဲ့လည်းဖြတ်ထားတယ်ဒီမှာတော့ကျွန်တော်အကုန်လုံးပဲဝိုင်းလာတဲ့အနေအထားတစ်ခုဆိုရင်လည်းကျွန်တော် YG မာနဲ့ကိုတော့ပြန်ပြီးတော့ကဲလိုက်ပါ YG 4 vs 3 battle ကိုတော့ဆိုင်ရတော့မယ်ဗျဒီမှာကိုင်းရတော့တောက်ချောင်းဝင်လာဆိုတဲ့အနေအထားမှာစေကလောက်ရဲ့ပြစ်ချက်ကြီးကကွက်တီကြီးဆိုရင်းနဲ့ပဲကျွန်တော်နှစ်ကောင်တော့ရလိုက်ပြီဗျ
အဲ့တော့ကျွန်တော် YG လက်ကန်းလုံးမှာတော့ရှိနေခဲ့ပါပြီဒီဘက်မှာတော့ထပ်ပြီးတော့ပဲကျွန်တော်လမ်းမျိုး spray ဖို့တော့ချိုးသားနေတော့ long range ကနေပဲကျွန်တော် arrow နားလေး YG smile သူရတော့တော်တော်တော့ကြော့သွားချမ်းပါပြန် view side မှာတော့ရမယ် Snooker Esport လည်းအကောင်းဆုံး performance တွေပြရင်းနေပဲတက်ရက်ချက်နေသားကိုတော့ကျွန်တော်ရတော့ပြန်ခုခံမှုချိုးသားတယ်ဆိုပေမဲ့လည်းနောက်ဆုံးမှာတော့ YG champion YG တွေနဲ့တော့ကျွန်တော် winner chicken dinner ကိုတော့ရသွားခဲ့ပြီဗျ